ဒီကနေ့ကပိုင်းဒီပညာတွေအရဗီဒီယိုဂိမ်းဆိုတာဖျော်ဖြေမှုတစ်ခုဆိုတာတစ်ခုပို့ပြီးရှေ့ရောက်နေခဲ့ရပါတယ်။တမူကန်ကြောင့်တစ်ခုဖြစ်လက်ခံချသလိုဈေးကွက်အရလည်းစီးပွားရေးဈေးကွက်တစ်ခုဖြစ်ရပ်တည်နေနိုင်ခဲ့ပါပြီ။ထို့သဖြင့်ဖျော်ဖြေရေးဇာတ်လမ်းသွားဂိမ်းတွေတစ်စားရင်ဘောလုံးဂိမ်းတွေကလူငယ်တွေကြားရောလူကြီးတွေကြားမှာပါပို့ပြီးရှေ့ရောက်နေခဲ့တာပါ။ဒီကနေ့မှာ
sent to cook tamabi, sogazare, chini gale, so something at cook, picketaba. Whoever take down Zalmari Jamale, FC 24, video game yoga, take down the at Huma, chini cabare. Pajo Zalmari Pide, and Babe, Nima, Halano looks Almari Gurai, sogazane the loo. Premierly yet, the choke Zalmari sewing, Kvasim Pianwari, with Pianet Tigo, so something in the way, chini cabare. ပေါ်လုံးကွက်တွေထဲမှာစိတ်လှုပ်ရှားမှုအပြစ်ပေးတဲ့ကဘာကျော်ကစားသမားတွေကိုယ်တိုင်ကဂိမ်းကဘာမှာကိုယ်တိုင်စော့ကစားရင်ရှားရှိရဲ့စိတ်ခံစားမှုတွေနဲ့အတူပိတ်သက်တွေအတွက်ဖျော်ဖြေမှုတစ်ခုပေးနေခဲ့တယ်လို့ပဲဆိုနိုင်ပါတယ်။ပေါ်လုံးကဘာနဲ့ဗီဒီယိုဂိမ်းကဘာဆိုတာကဒီကနေ့ချိန်မှာကမ်းကြုံမီကြုံကမ်းမီဆိုတာထပ်ပေါ်တဲ့ဆက်ဆံမှုတစ်ခုဖြစ်နေခဲ့ပြီလို့လည်းသ
မှတ်ချက်ပေးသွားကြဖို့ဖိတ်ခေါ်လိုက်ရပါတယ်